เสียอกุมา record လုပ်လိုက်ပြီเนาะအထမ၃လေးပြီးသွားပါပြီဒီပထမနံပါတ်၈နဲ့နံပါတ်9လေးရာပထမနဲ့ဒုတိယခဏ ད་ ရတယ်ดูดูပါပဲเนาะတွဲပြီးတော့ดูดูပဲဒီ टाइम လေးပဲပြန်ဟောတာကဲနံပါတ်၉ตั้วပါမြင်ဒီတတိယတော့လေရော T 2 3 ตุตุเวเนาะถ้าบ่าต้องมีตุตุรู้ใบหน้านี่มาตุบดีตาบาดานี้แหละตุตุนี่บาปุโซบาเมยะหันโหอฉุตัมนะเปมนะรู้ทีเวทนารู้บ่ติกงเวทนายผิดเจ้าบ่ติกงเวทนายชุเมียบ่ติกงเวทนาฉုံเงียหย่าโตหยอดจ้องจิงนี่บ่ติกงเตียละขันไล တချို့ကြတော့မတိဘူးတချို့ကြတော့တိတယ်တိတဲ့လူကိုသမဏပဲမနာသမွယ်တဲ့မတိတဲ့လူသမဏမျိုးမဟုတ်ဘူးပြေရလာခလာပြီကို цо ချူးတော်ညံပြမျက်မှောက်ကြည့်လိုက်ရောက်လူရရောက်ရည်နေနိုင်ကုန်ပြီမင်းတော်ဘူးဒါကနဝနာနဝမတုတ်လေးသုံးတုတ်လုံးတူတူပါပဲပထမဒုတိယကတတ်ထားပထမဒုတိယတတ်တယ်ရလုံးတတ်ထားပါတော့ကဲဒါဆိုနမတဆေ တုတ်တိကတုတ်ဒီတုတ်ကောဒီတုတ်လေရှေ့ကပထမဒုတိယတတ္တယတတ်ထားတဲ့တုတ်เนအတူတူပါပဲเนาะယဟန်းတို့ဝေဒနာတို့ခាយီသုံးပါးတို့ဒီပဲသုံးပါးတို့ဒီဒုက္ခဝေဒနာဒုက္ခဝိပ္ပခါဘူးယဟန်းတို့ဤဒီတို့ကသုံးပါးသုံးဝေဒနာတို့ဒီမိတ်မောမှုပါတယ်။ကဲเนาะဒါတတ္တမတုတ်လေးပြီးသွားပါပြီ။ကဲဒါဆိုရင်နံပါတ်7တုတ်လေးကြွပါမယ်။နံပါတ်7တုတ်လေးကနိယာမိတာတုတ်ဒီပိဠလေးမှာကုသကုမေလေး ਨੇ

အပြင်တော့ရစပြီးပြဆိုပါမယ်ဒီသုံးလေးကောက်နေဒါပေမဲ့ဒီထက်မှလ ia တာပါဘူးเนาะဒါပေမဲ့ရှောက်ပြီးပြပါမယ်ယဟန်းတို့ကိလေသာအာမိသရှိသောပီတိသည်ရှိ၏ပီတိကနံပါတ်၁เนาะကိလေသာအာမိသမရှိသောပီတိသည်ရှိ၏အဲ့ဒါနံပါတ်၁ကိလေသာအာမိသမရှိသည့်ထက်တာ၍ကိလေသာအာမိသမရှိသောပီတိသည်ရှိ၏ ဟုတ်ပြီနော်ကိလေသာအာမိတာရှိသောဒုက္ခသည်ရှိပထမဒီ၃ချက်လာတယ်ပီတိပေါ်မှာ၃ချက်ဒုက္ခပေါ်မှာ၃ချက်လာတယ်ဥပ္ပက္ခပေါ်မှာလည်း၃ချက်လာဟုတ်ပြီနော်ဒီပီတိအဲ့ဒီဒီဒုက္ခဤကိလေသာအာမိတာမရှိသောပီတိသည်ရှိဤနော်ကိလေသာအာမိတာမရှိသောနော်ဒုတိယကိလေသာအာမိတာမရှိသည့်တဲသာ၍ကိလေသာလည်းမရှိသောပီတိသည်ရှိဤဆိုရမယ်နှင်းလေးလေးနဲ့သံစောင်းလေးဖြတ်ခဲဘာဖြစ်လို့လဲဆိုတော့ဒါပီတိအတွက်ဟောတဲ့၃ချက်ဟုတ်ပြီနော် ติ नाउ नंबर 1ကိုတွားမယ်ทุกข์အတွက်ဟောတာလာပြီเนาะกิเลสตาอามิตาရှိတော့ทุกข์သည်ရှိ၏กิเลสตาอามิตาမရှိတော့ทุกข์သည်လည်းရှိ၏กิเลสตาอามิตาမရှိသည်แท้ตาล้วยกิเลสตาอามิตาမရှိတော့ทุกข์လည်းရှိ၏แกအဲ့ဒါပြီးရင်មានဆောင်နေကိုជីជីလေးဖြတ်တူတူလေးဖြတ်တာဟုတ်ပြီเนาะဒါပါအတွက်လဲมะเนทุกข์အတွက်ဟောတာໂຕမျိုးဟုတ်ပြီ သဘီးတော့ပါမယ်ကိလေသာအာမိတာရှိသောဥပ္ပခာသည်ရှိဤကိလေသာအာမိတာမရှိသောဥပ္ပခာသည်ရှိဤကိလေသာအာမိတာမရှိသည့်ထက်တာ၍ကိလေသာအာမိတာမရှိသောဥပ္ပခာသည်ရှိဤဒါနမတော်ဟုတ်ပြီနော်ကိလေသာအာမိတာရှိသောလွတ်မြောက်မှုဝိမောခာသည်ရှိဤကိလေသာအာမိတာမရှိသော လွတ်မြောက်မှုဝိမောက္ခပြီးရှိသည်ကိလေသာအာမိတာမရှိသည်တဲ့တာ၍ကိလေသာအာမိတာမရှိတော့လွတ်မြောက်ခုဝိမောက္ခပြီးရှိဘာလာပြီးလဲပိတ္တိဒုက္ခဥပေက္ခဝိမောက္ခ။ဟောပြီနော်ကိုကဒီစားပိုက်လေးကိုရှင်းရှင်းလေးသိကျင်ဘေးနာလေးမှာပိဋိဘေးနာလေးပိဋိပိုက်ဆုံးတဲ့နေရာလေးမှာပိဋိလုံးမှတ်ပေး။ပြီးအောက်ကိုဆတ်ဆင်းသွားတဲ့ဒုက္ခလုံးမှတ်ပေး။ပြီးဘာလာမလဲဥပေက္ခလုံးမှတ်ပေးပေါ့။ ပြန်ဆက်လာမယ်ဗာလေးလေဥပကပြီးတော့ပါလေဝီမောက်ခာဟုတ်ပြီနော်ဆက်ပြီးသွားမယ်အဲ့ဒါမင်းဆောင်လေးဖြတ်ပလိုက်နော်ယဟနောကိလေသာအာမိတိသို့ပိတိဒီဘယ်နီးပြန်မေးပြီဘာလို့မျိုးမေးတာလဲပိတိတုက္ကုက္ခနော်ယဟနောကိလေသာအာမိတာသို့ပိတိဒီအဘယ်နီးတဲ့ယဟနောကာမကုံတို့သည်ဤ၅ပါးတို့သည်အဘယ်၅ပါးတို့လी

ဒီပ ਿਆ လာခလာဘီအလိုရှိရနှစ်တ္တကုန်စစ်နှလုံးကိုပါစိက္ခေမှတပတ်ဆိုကာမနဲ့စက်ကုန်တော့ဆက်မဲ့တော့ကာယဝิญญေမြေဒုတိယတော့เนาะသကုတတခနဈေးမှာကာယဟုတ်ပြီနော်ကာယဝิญญေဖြစ်ဒုတိယဖတ်တတ်ပါယလို့ဒီလကောက်လကောက်ဒီဟုတ်ပြီနော်ယဟန်းတို့အီဒီတို့ကကာမဂုဏ်၅ပါးတို့ဒီဟုတ်ပြီနော်အဲ့တော့အဲ့ကာမဂုဏ်၅ပါးနဲ့ဆင်ကျွေးပြီးဖြစ်တဲ့ပီတိကြတော့ဗာနဲ့လာမှာလဲ ဘာနဲ့ဖြစ် ਨਹੀਂ มาလેមេថាដែរលេអាមីតស៊ីតောពីទីដែរគិលិតាអាមីតាရှင်ត្រឿពិស៊ីនីដែរពីទីបាទអត់បានណាអើឡោទុភីလိုက်តាយហនុអ៊ីទីរកកាមកង9បាទរូទយហនុអ៊ីកាមកង9បាទរូគស្វើយយនិតេនុទីគយាននុអ៊ីទីតេនុမျိုးពូគិលិតាអាមីតស៊ីតောពីទីហ៊ូសូហើយយតាតម័នំប៉ទីអមេគភីလိုက်តាเนาะគេណៅតបៃសុផោប៉ម៉ែយហនុ ကိလေသာအမိတာမရှိသောပိတိဟုတိဘယ်နီးနော်ပိတိကိုသုံးမျိုးမေးထားလားနမတစ်တဲရတဲကြီးတွေကဓမ္မကတခုပဲဖြေလိုက်သေးတာနော်နောက်တစ်ခုဆက်ပြမယ်ကိလေသာအမိတာမရှိသောပိတိဟုတိဘယ်နီးရဟန်းတို့အီသဒနာတော်နိုင်ရဟန်းဒီကာမရောမကိစ္စရေးသားဟိအကုတောတရားရောမကိစ္စရေးသားဟိစံစီကြီးဝိတဝိတသုံးသက်ချင်းဝိစာရနဲ့တကွသော นิเวอร์ณะအကိစိတ်ချင်းကြောင့်ဖြစ်သောနှစ်သိမ့်ခြင်းပิติချမ်းမာခြင်းဒုက္ခစီသောပထမဆံသူရောက်ရည်နေ၏ဝိတ္တဝိสาระကင်းခြင်းကြောင့်ကိုယ်လက်တန်တန်၌စိတ်ကိုကြည်လင်စေတတ်သောတည်ကြည်ခြင်းတမာဓိကိုပွားစေတတ်သောဝိတ္တဝိสาระမရှိသောတည်ကြည်ခြင်းတမာဓိကြောင့်ဖြစ်သောနှစ်သိမ့်ခြင်းပิติချမ်းသာခြင်းဒုက္ခစီသောဒုတိယဆံသူရောက်ရည်နေ၏ ယေဟနိုဤနှစ်တိတ်မှုမျိုးကိုကိလေသာအာမိတာမရှိသောပိတိဟုဆိုအံ့။ဒီဇံရောရောက်နေတော့ဘာမှရှိတဲ့ပိတိမျိုးလဲကိလေသာအာမိတာမရှိတဲ့ဘာ။နောက်ဇံတွေပြန်ခွာလိုက်ရင်ဘာနဲ့ပြန်မှာလဲကိလေသာအာမိတာရှိနေတဲ့ပိတိနဲ့နေမှာပေါ့ဟုတ်ကဲ့နော်။အဲ့ဒါဒီဘာဇံနဲ့ဘာဇံကိုရှင်းပြောတာလေ။ပထမဇံဒုတိယဇံအဲ့ဒီနားလေးမှာအဒုဇံဆိုပြီးတော့ဘာတိမီပေ သဘီးသ you know, like, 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 ွ like, Watch them. Watch them. Them ားမယ်နော်ယဟန်တို့ကိလေသာအာမိတာမရှိသည့်ထက်သာ၍ကိလေသာအာမိတာမရှိသောပိတိဟုသည်ဘယ်နည်းပိတိကို၃ချက်မေးထားတယ်အဲ့၃ချက်ကအခုနောက်ဆုံးချက်ကိုသူဖြေပေးမယ်ယဟန်တို့ราကတရားမှလွမြောက်သောစိတ်ကိုဆင်ခြင်သောဒေါသတရားမှလွမြောက်သောစိတ်ကိုဆင်ခြင်သောမောဟတရားမှလွမြောက်သောစိတ်ကိုဆင်ခြင်သောအာတဝကုံပြီးသောယဟနာပုဂ္ဂိုလ်အား နဲ့တိတ်ချင်းပီတိဖြစ်ဤပီတိဒီဖြစ်ယဟနောဤနဲ့တိတ်မှုမျိုးကိုကိလေသာအာမိတာမရှိသည်ထက်တာ၍ကိလေသာအာမိတာမရှိတော့နဲ့တိတ်မှုပီတိလူဆိုအဲ့။ကောင်းလားနော်ဒီတရားလေးဒီကနေ့မအောင်ဖြစ်ပြင်မဲ့တိတ်ပီတိဒါတိတိဖို့ရမ်းလို့ပါနော်ပြရစင်ပြခဲ့တဲ့လမ်းကြီးอ่ะဒါကိလေသာအာမိတာမရှိဒီထက်တာပြီးတော့ကိလေသာအာမိတာမရှိတဲ့ပီတိဆိုတော့ဟဲ့ရဟန္တာတွေမှာဖြစ်နေတဲ့ပီတိမျိုးဟောဟုတ်ပြီနော် အဘိနာမရဟန္တာဆိုပြီးတော့ဗက္ကလေးပြထားပါဒီပိုက်ရဟန္တာမဖြစ်နေတဲ့ပြည့်ပြည့်ကိုပြောရပါမယ်။ကဲဟုတ်ပြီ။စသပြီးပြတော်ပါမယ်။ယဟန်လိုကိလေသာမိတ္တရှိသောဒုက္ခမူတိပေမီ။ဘောနာလိုပဲဖြေမှာပေါ့နော်။ယဟန်လိုကာမဂုံလုံး၌ဒီငါးပါးတို့သည်ဘယ်ငါးပါးတို့လိုရှိရနှစ်တအပ်ဂုံနှလုံးကိုပွားများစေတကုံသောချက်ပေးမဲသောရှိသောလေကာမနှင့်သက်ဂုံသောဆွေးမဂုံသောသက္ကဝိသင်းနှင့်မေတ္တာရူပယောလူဒီလက ဒီအရခလိုက်ပါပြီအလုစီယကောဟိတကောစီနှလုံးကိုပွားစီတကုန်းတော့စိက္ခေမဲ့သဘောရှိကုန်းနဲ့ကာမနဲ့ဆက်ကုန်းကိုဆက်မဲ့ကုန်းတော့ကာဝိညာဉ်ဒုတိယကုန်းမှာဖုတဗာယုံတို့ဒီ၎င်းရဟ ानु အီဒီတို့ကကာမငါးပါးတို့ဒီရဟ ानु အီကာမကုန်းငါးပါးတို့ကိုဆွဲရကိုသန္တာစိတ်သန္တာတိဖြစ်၏အီသန္တာမျိုးကိုခိလေသာအာမိတာရှိသောဒုက္ခကိုဆွေးသည်ရဟ ानु ခိလေသာအာမိတာရှိသောဒုက္ခကိုဒီဖြစ်သည်ဆိုအပ်ဤစမှာပြီးသွားပြီနော် ช่วยโซบิรมี้ยงซาวฉตุลีเผ็ดไล่บ่าอะราปูบาวဖြည့်လဲทุกข์เนี่ยเบေးတဲ့3ချက်มาပထမဆုံးချက်ကိုသူဖြည့်ไล่တာเนาะဟုတ်ပြီเนาะကြဲဒါဆက်ต่อมาယဟန်လူဣလေတာအမီတာမရှိတော့ทุกข์ဟုတ်ဒီအ배နီးယဟန်လူဣတာလောယဟန်ဒီကာကာမရုမကေဆွေဒါလင်းအကုဒုရုမ ကိစ္စရွေတာလေဇာတိကြီး거든တုံးတတ်ချင်းဝိสารာနဲ့တွားဖြစ်တယ်။ညီဝရဏကိစိတ်ချင်းသောဖြစ်တော်နှစ်သိချင်းပီတိချမ်းသာစေဒုက္ခစီသောပထမဇံပထမဇံလေးကိုအိုက်လိုက်လေးတင်ပြီးပါ။သူရောက်ရက်ဤဝိတဝိสารာကင်းညခုရင်တဏ္ဍလိုက်စိတ်ကိုကြီးလင်းစေတတ်သောတီကြီးချင်းတမာရီကိုပွားစီတတ်သောဝိတဝိสารာမရှိသောတီကြီးချင်းတမာရီကြောက်ဖြစ်သောနှစ်သိချင်းပီတိချမ်းသာ เจตทุกข์สีดอดุติยะซันดุติยะซันนี่ฮาลยัตเตนโตยောက်เลียเนนี่ตะเต็จချင်းปีติแลปีติကိုလည်းမတတ်မတ်ချင်းတာအောမေမူတတိစင်းငင်းတမစင်းနဲ့ပြေစုံခี่ဝေလက်လူရှုလည်းသာမဏေ430찮နာနေဒုက္ขကူလည်းကိုဖြစ်ခန်းစား၏အကျင့်တတ္တยะซันเจ้าထူသူကိုလှည့်လူရှုသူတတိရှိသူ찮ပါပါမည်လေးရှိ ဒီရပုဂ္ဂိုလ်သူကြာကုန်ဒီတတိယဇံလေးဟဲ့လေတင်ပါသူတတိယဇံလိုရောက်လာလို့ဟန်ဟန်လို့အချမ်းမှမလို့ကိလေသာအာမိတာမရှိတော့ဒုက္ခကိုစွတ်ကုန်ပြီသူကြာတော့ဇံတစ်ပားထပ်တူရအောင်နော်ပဒုတ္တဇံမကလေးပြလိုက်ပါဒီပိုက်လေးပြီးလာမှာဟုတ်ပြီနော်ဇံလေးတို့ကလည်း ပါတုတာဇံဆိုပြီးမပြောသေးပြီနော်ကဲဆက်မယ့်နား၄၃၀ဆက်သွားပါမယ်ယဟန်တုခိလေသာအာမိတာမရှိဒီတက်တာယူခိလေသာအာမိတာမရှိတော့ဒုက္ခဟုန်ဒီပင်ကြီးတဲ့ကဲဒါယဟန်နာမှာဖြစ်မဲ့ဒုက္ခဗောကိုရရှေ့မှာဖတ်ပြီးပြီလေနော် ရဟနောယာကတရားမှာလွမြောက်ပြီးသောစိတ်ကိုစင်မြင်သောဒေါသတရားမှာလွမြောက်ပြီးသောစိတ်ကိုစင်မြင်သောမောဟတရားမှာလွမြောက်ပြီးသောစိတ်ကိုစင်မြင်သောအတဝောကုန်ပြီးသောရဟဏပုဂ္ဂိုလ်ကကိုချမ်းသာစိတ်ချမ်းသာဖြစ်၏ရဟန်းတို့အీချမ်းသာမှုမျိုးကိုခိလေသာအမီတာမရှိဘူးတဲ့ပါ၍ခိလေသာအမီတာမရှိသောသူကောင်းဆိုဝယ်၏ရဟဏမင်းကိုရောင်လေးတင်ပေးပါဗီနာလေးမှာရဟန္တာဆိုပြီးတော့မာကိလိပေးပြီးပါတော့ရားလေးကိုအောင်မယ်နော်ဒီနှစ်တာပွဲဖြစ်တာ ဒါဆိုရင်သက်ပြီးပူဇော်ပါမယ်။ဟန်နိုကိလေသာမိတ္တရှိသောဥပိ္ပခာဝီပေမြီဥပိ္ပခာသုံးချက်မှာပရမောဂ္ဂုတ်တစ်ချက်ကိုသူပြိမဲ့ဉာဏ်တို့ကာမဂုံတို့ဒီ၅ပါးတို့ဒီ၅ပါးတို့မြီလိုရှိရက္ခုံနှစ်တပ်ဂုံစက်လုံးကိုပွားစေတဲ့ချက်မှာတော့ဗောရှိလျာကာမနေဆက်ကုံတို့ဆမ္မတ်ကုံတို့သက္ကုဝိဉာဏ်ဖြင့်မြေကုံတို့ရူပအောင်တို့ဒီ၎င်းပီယလာခံပါမိအလိုရှိရကုံတို့လိုနှစ်ပွားခြင်းသောကာမဆွေလိုရှိရကုံနှစ်တပ်ဂုံစက်နှလုံးကိုပွားစေတဲ့ကုံတို့ချက်ကမှာတော့ဗောရှိလျာကာမနေဆက်ကုံတို့ဆမ္မတ်ကုံတို့ကာယဝိဉာဏ်ဖြင့်တွေ့ထည့်သောဖုတပါမှုတိ ก็ဘောယဟန်တို့ဣတိတို့ကကာမဂုဏ်ကမယဟန်တို့ဣကာမဂုဏ်ကမဆွေးပြရလှစ်လူရှိဥပ္ပခာဒီအယုန်နေလာပြန်ရင်မြတ်သူစင်နေလှစ်လူရှိညီတတ်တဲ့အခါလည်းရှိနော်အဲ့လိုနော်လှစ်လူရှိဥက္ကာတိဖြစ်ဤဥပ္ပခာလေးကိုအဲ့လေယဟန်တို့ဣလှစ်လူရှိကိလေသာအမီတာရှိဘယ်လှစ်လူရှိဥပ္ပခာဆူအပ်ပါသည်ဥပ္ပခာကိုနမတင်မိလိုက်တာကိလေသာအမီတာရှိတော့ဥပ္ပခာဆူနေအချက်ကိုသူပြလိုက်ပါဘီကြယ်နောက်တစ်ပတ်ဆက်တော်နေဟန်တို့ကိလေသာအမီတာမရှိတော့လှစ်လူရှိဥပ္ပခာဥက္ကာတိဘယ်နည်း အပြင်တော့ဒီဖြေထားလေတာဆက်ဆက်လေးပါယဟန်တို့အီတာတာယဟန်ဒီဆေးအဆမ်းပါဆေးရဲကိုပဲ့ခြင်းကြောင့်၎င်းဝန်တာခြင်းနှလုံးကရှေးဥကမေချုပ်ခြင်းကြောင့်၎င်းဆမ်းပါဆေးရဲမရှိတော့လိလရှင်မှုဥပ္ပခါကြောင့်ဖြစ်သည့် သာတိဆင်ကျင်ခြင်းရှိသောစတုထဇံစုထဇံလို့အရောက်လေးတင်မဟုတ်ဟဲ့လည်နော်မီလတာဟာရောက်လေးတင်ရောက်လျက်နေယဟန်တို့ဣလိလူရှိမှုကိလေသာအမီတာမရှိသောဥပက္ခဩဆိုရကုန်ပြီးအဲပေးလေးမှာစတုထဇံလို့မကင်းနေပြေးပါယဟန်တို့ကိလေသာအမီတာမရှိတဲ့တာ၍ကိလေသာအမီတာမရှိသောဣလိလူရှိမှုဥပက္ခဩဒီဘယ်နည်းဆိုတော့ဒါသည်ယဟန်လောက်ပြောတော့မှာပေါ့ဟုတ်ပြီနော်ယဟန်လာမှာလေးဥပက္ခစိတ်ပုံနာဖြစ်တာပဲနော်ဥပက္ခမရှိပါပဲဟုတ်ပြီနော် yeah hello raka diya ma lmyaw pii daw sait ko sin nyin daw dawta diya ma lmyaw pii daw sait ko sin nyin daw moha diya ma lmyaw pii daw sait ko sin nyin daw atawaw khumii daw yahana pukku ah yala pukku ko highlight le delusion buki yahano illusion buki le da amita ma shi ti da ta yi kileta amita ma shi daw lile illusion bu so ataw hi ebi ni ma yahanda le lu ma peila ba yan lo kileta amita shi daw lmyaw mu buu di be ni hobi no ဘုရားကုထာမီလည်းလွမြဟုတ်ဟုတ်မနောဝီမခာပေါ့။ဟိုမှာပါလို့မိခဲ့လေ။ပါဠိလိုမိခဲ့တာလေ။ဟုတ်ပြီနော်ဒီမှာပါမိလေ။လွမြမဟုတ်လို့မိတာ။ဟုတ်ပြီနော်ဝီမခာလွမြောက်တာလေ။နော်အဲ့ပေါ်မှာဝီမခာလိုပါဠိလေမာကင်လေးပေးထားပေါ့။ဟုတ်ပြီနော်။ရုတ်ကဲဆက်ဆက်ရှင်တော့လွမြမဟုတ်ဘူး။ကိလေသာအာမီသရှိတယ်လွမြမဟုတ်ဘူး။ရုတ်နဲ့ဆက်ရှင်နေတဲ့အာမီတာရတဲ့ဟုတ်ပြီနော်။ ယဟနောကိလေသာအမိတာခေနလွမြမှုသည်ဘယ်နည်းတဲ့။နာနှင့်ဆက်ရှင်သောပရမဟာယုံနှင့်ဆက်ရှင်သောဟာလန်ဒီတင်မှာဒုတိယဟာကျတော့နာနှင့်ဆက်ရှင်သောလွမြမှုသည်ကိလေသာအမိတာခေနလွမြမှုသည်တဲ့။ဟုတ်ပြီနော်။ကြဲယဟနောကိလေသာအမိတာမရှိသည့်တက်တာ၍ကိလေသာအမိတာမရှိသောလွမြမှုသည်ဘယ်နည်းတဲ့။ပထမယုံတရားကြီးနဲ့လွမြောက်သွားရင်လေကိလေသာအမိတာနဲ့တကွာဖြစ်တဲ့လွမြမှုပဲ။ យប់တော့ပဲលੁੱបិមកตุမ္မာបាចាននេះណានចាននេះវិញពីនេះနောက်တစ်ခုទៀតတော့អាមីតាគិលិតាអាមីតាគេលំញោល្មោណានទីលំញោត្រូវវិញឡេตุမ္မာគិលិតាអាមីតាគេលំញោមកវិញទេเนาะប្រមគិលិតាអាមីតាស៊ីគេលំញោមកវិញមកក៏វាតិយទទួលមីដែរគិលិតាអាមីតាគេដល់លំញោមកណាននេះលត់មកណាននេះសាច់ឈិននេះគេលំញោ ແນ່ນົາຊົງຫຼາບີ້ યહાન ດູກິເລດາອາມິດາມາຊິດີແ texttt ຕາຢູ່ກິເລດາອາມິດາມາຊິບໍ່ລຸ້ມຍ້ောက်ເບີຕິແ texttt ດາຈາລະ યહ ານາຜິດໄປບໍ່ યહ ານາມາຜິດແມ່ລຸ້ມຍ້ောက်ມາກະຕຽາລຸ້ມຍ້ောက်ປີໂຕສိတ်ໂກສິນຈິນໂຕໂຕດາຕຽາລຸ້ມຍ້ောက်ປີໂຕສိတ်ໂກສິນຈິນໂຕໂມຫະຕຽາມາລຸ້ມຍ້ောက်ປີໂຕສိတ်ໂກສິນຈິນໂຕອະທະວະກຸມໂຕ યહ ານາປຸກກຸວ່າລຸ້ມຍ້ောက်ຫມູ່ຜິດຫໍປີ້ນໍ યહ ານະອີລຸ້ມຍ້ောက် ဒီမောက်ခဟုဆိုရ၏မိမ့်ဧကတတမ္မသုံးခုမြောက်အခတတပြိယာယဝတ်ဤဝေဒနာတ ায় ုတ်ပြီးသွားပါပြီ။ဒါကြတော့တော့နောက်ဆုံးတုတ်လေးညာလေးသိကောင်းပါရနော်ချက်လေးဒီ ਨੇ မီးသွားတော့ချက်လေးလည်းပြင်ပြေးသွားတာ။ဟောပြီနော်။ကြဲဒါဆိုလို့ရှိရင်ဝေဒနာတ ায় ုတ်ပြီးသွားပါပြီ။ရှေ့อ่ะအလေးတွေကိုပြန်ကြည့်ရအောင်နော်။ဆာမျက်နှာ123နေ့ကိုပြန်လှန်ပြေးပါ။ဒီမှာဒီနှစ်ကိုတဲ့ ပါပါလေတဲ့ပါလေဆိုတော့ဆရာဂိုင်လေးလဲဂိုင်ရေမိဖြစ်လေးလဲထုတ်ဒီဂိုင်เนาะတဲ့ဆရာဂိုင်နဲ့မှာပါပါလဲအရင်ကြည့်ပါမယ်နံပါတ်1တိဝကပ်တော့ဝေဒနာတန်ုပ်အထတတ္တပရိယာယတော့သာမဏေ16ဆရာဂိုင်ရဲ့သာမဏေ16လေးကိုလှန်လိုက်ပါတိဝကပ်တော့ ဟုတ်ပြီနော်မြတ်စွာဘုရားဒီလောလိယတိဝကမည်သောပြပိုက်အားဒုက္ခဝေရနာစသောဝေဒနာတို့ဖြစ်ကြတဲကြအစာရီလေထို့တုံးမတို့ပေါ့ဆုံရဲ့ဥဒုဖောက်ပြန်နေမြည်မြညွတ်စွာနဲ့လောလပရောကကိုက်တုံတို့ရှိပါတော့ဟောတော်မူဘုံတဲ့အချင်းလေးဒါလေးကိုမေးမှာမလို့ဒါအချင်းကြုံလေးတော့ဖြေပေးထားတာညာစန်းမင်းကိုလေးပေါ်နိုင်ဒါဒီအချက်တွေပါကြည့်ရအောင်အဲ့လာမကိုလေးထားတဲ့ဆယ်မှတ်ဆိုဆယ်မှတ်ဖြေးထားတဲ့မှတ်ပြရအောင်ဟုတ်ပြီနော် เออนัมเบอร์2ก็ไปตกเลยอ๋อดินัมเบอร์2โกไปเซตตัวมาเนาะติวะกะตกอ่ะ2016นัมเบอร์6ဆိုတော့အဲ့ဒါလေးကြည့်ရ2018ဆိုတော့ جماعه ရောအမေးဖြေစာုပ်ထဲမှာရှိလောက်တယ်เนาะ2017ကစာတာဆိုတော့မေးဖြေစာုပ်လေးတစ်ချက်လှန်ကြအောင်ဟုတ်ပြီเนาะ2018ကိုလှန်ပါမယ်2018မှာဘယ်လိုနေပါရေเนาะမျက်နှာ49 99တဲ့စာမျက်နှာ49 ဒီပါလား28 29 28 49 56မှာမင်းကိုလေးရှိပါတယ်เนาะတူတူပူဇော်ကြည့်မယ်เนาะမောလိယတိဝကပရပိုက်အာပရပိုက်နေတော့စန္ဒချင်းဆင်းရဲကျဆတော့ဝေဒနာတို့ဒီရှေးကံကြောင့်တာဖြီးဤဥသောအယူကိုမြတ်စွာဘုရားဟောကြားပုံရှင်းလင်းဖြေဆို၏အဲပထမဓမ္မဘိုင်းမဲ့ဖိုင်မယ်เนาะဒီတော့ပထမဓမ္မဘိုင်းပေါ့เนาะအဝတ်ကိုပဲဒီမေးထားတာ ဟုတ်ပြီဖြေလေးဖြတ်ကြည့်ရအောင်နော်။ဆာမျက်နာ49လေးကိုခြု mm ံမ hmm. ယ်။မောလိယသီဝကပြပိုက်နေတော့ချမ်းသ mm ာခြင်းဆင်းရဲခြင်းစတော့ဝေဒနာတို့သည်ရှေးကံကြောင့်ပါဖြစ်သို့အယူသည်မဆောက်မရဟောကြဘူးဒီဆိုရပါတော့လေ။တတဝပုပ်ကိုသည်သဆုံးသို့ဒုက္ခကိုဖြစ်စေ။ဒုက္ခကိုဖြစ်စေ၊အပ္ပကကိုဖြစ်စေ၊ခံစား၏။ထိုအာလုံသည်ရှေးကံကြောင့်ဖြစ်၏။ sole yule shi kong no achot taw tamana dhamana lu shi kong u hu moliya tiwa pa paraba ka mesa u hi myat swa phya ma vedana phit chang lu sipasi ho cha lo lu ba de vedana phit chang sipama na tin ne taw le ka chang pu shi no a selai ye phi de a lo lu pak ka ye le no tae ji talai le tae ji talai le thoun ma pao soun lu ya ma na tae ji chaw la kaung le chet lu ya ba na no talai chaw la kaung ဤ जांग ၎င်းသဲချေတလိဒီသုံးပါအောက်ဆုံးလေး जांग ၎င်းဥရုဖောက်ပြန်လေး जांग ၎င်းမညီမညော့ဆောက်ရခြင်းကြောင့်မကောခொနစ်ကတူတပိုင်းလုံးလုံးပြောကားကြောင့်မကောရှေကကဲကျူး जांग ၎င်းဖြစ်ပါသည်ဤ जांग ကိုကိုယ်တိုင်လေးပြီးရင်ဤ जांग ကိုလောကကအမှန်ဟုသမုတ်၏ထို့သူဖြစ်ရာဝေဒနာတို့သည်ရှေကံကြောင့်သာဖြစ်သောတမ္မနာတမ္မနာကိုကိုယ်တိုင်သိရသည်ဟုလည်းကြော်လွန်၏လောကကအမှန်ဟုသမုတ်သည်ဟုလည်းကြော်လွန်၏ โคจรตมนะเบมนะในสกาอุอมาอุงาซูยเลสวะเนี่ยขอซ่ารออยู่ค่ะโอเคเนาะนายไม่เต็มไม่มาเนาะนอกไปสุ้ยเนี่ยแล้ๆเผื่อตามเนี่ยอือว่าอ่ํากับงามัสงามอกติเลยเนาะโอเคแล้วต่อเสีย่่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 ่ atthatata priyaya tau ni ခုနှစ်လေးလာရေးပေးပါနော်ခုနှစ်လေးလေးလာရေးပေးပါနည်းနည်းများပါတယ်2014နံပါတ်4ပြပြစ်လိုက်ရေးပေးနော်ပြပြစ်လိုက်ရေးပေးနော်မမိလိုက်ရင်ပြောနော်သမအတံပြောလို့ခုနှစ်တွေမပီဘူးမပီခြင်းဆိုပြန်ပြီနော်2014နံပါတ်4 2014 comma နံပါတ်8 2000 7 comma number คนนี้เอาถือ2018มาไซต์มีเลยเนาะ2018มา number 6 2020มา number 7นี้แหละมีตัวมาเลยมีเลยเนาะใส่ไซต์มีเลยเวรนา18บาทตื้อไต้จ่ายดิเวรนา18บาทป๊าลาบ่ปี้ลาบ่อารมณ์นี้ขึ้นต๊าเลยซื้อไต้จ่ายดิเนาะ ဟုတ်ပြီနော်ဘဏပုတ်လေ2014တဘုတ်2019 2016 2020အကူစကင်ပါပြီဆရာကင်ကိုပဲကင်ပါမယ်ဆရာကင်အေးခွကြည့်နော်ဆရာကင်မာနံပါတ်2စာမဏာ14မှာပဲရှိနေအဋ္ဌသတ်တာပရိယာယတုရသော်ဖရားဒီရဟန်းတို ए, ့ဟာအကြောင်းပရိယာဖြစ်ဝိသနာပြရုပ်ကိုရတပုန်လေးတကောဟောတော်မူပုံကဲဒီမှာမိဂုံးလေးပါတယ်နော် အဲ့ဒါ2018ကနံပါတ်6လေးတူပြညွှန်လာတာမောလိယပြီးဝကပရပိုက်မေသောချမ်းသာခြင်းဆင်းရဲခြင်းစတော့ဝေဒနာတို့ဒီရှေ့ကတော့ပါဖြစ်သူလက်စွာပြဟောကြားမှုသီလဖြေဆိုတာနောက်တစ်ခုရှိသေးတယ်မေဘောဟာသမဏ19ကိုကြည်ပါလက်စွာပြဟောကြားတော်မူသောကြောင့်ပြေယာဝေဒနာပြလူအစင်တကြားပေါ်ပြပါတဲ့နောက်တစ်ခုရှိသေးရယ်ဝေဒနာပြတရားစစ်တာကိုအကျဉ်းချုပ်ရည်ရွယ်ပါတယ်နော် အစလိုက်တော့မကြောက်2014အရင်ရေးရပါဘူး2013ရေးပြီးမှ2014ပြန်မှ2020ဟုတ်ပြီနော်ဒါဆိုရင်ကြိတအောင်ကိုရီးယား2022ကစတယ်ဆိုတော့2014ရှိပါတယ်စာမျက်နှာ27မှာပါနော်ဒီကောင်လေးလှမ်းကြည့်ရအောင်ဒီလဟုတ်ပြီလားမိမစာအုပ်ကိုရောက်ပြီလားရောက်ပြီဆိုရင်စာမျက်နှာ 37နမရှိလေးเนาะပြန်စကြည့်မယ်နော်အတူတူလိုက်ပြန်စကြည့်ပါနော်မိုင်းမဖြစ်နေမယ်အပက်ကနေပြန်စပေးပါဝေဒနာဟူသမျဆင်းရဲဒုက္ခမြည်မှုမျက်ဆွာပြာဟောတော်မူတာဗေကိုရည်ရွယ်ကြောက်ရှင်းလင်း၍တပိုင်းမမိတာเนาะဉာဏ် ඥ မှု၆ပါးခဏနော်တပိုင်းမမိတာအပေါ်တပိုင်းမဖြစ်ရအောင်ဟုတ်လားနံပါတ်7လာဩနံပါတ်9 37ကနံပါတ်9ပဲ อาจารย์ปริยาဝင်นาပြားကိုခေါ်ပြ၍ဟုတ်ပြီเนาะဒီဘိုင်းပဲเนาะပရမဒီဘိုင်းပဲဘိုင်းလေးဖြတ်ထားလိုက်မယ်လေးဆောင်ကြီးကြီးလေးတားထားလိုက်อาจารย์ปริยาဝင်นาပြားကိုခေါ်ပြရတော့កេះตุตุလေးទៅပြေးတာត5 3 5 6 5 8ပါ ဟိုဖြတ်မိဖြင်နိုင်တော့ကိုကောင်းတော့ဘောနော်ဒါတော့ရပါတယ်ဒါကြတော့ဟိုဘယ်လိုခေါ်မလဲအောင်မဲပေါ့တကယ်တော့ဘောင်သူတွေဒီမှာနိုင်ငံလုံးပြထမတူပြတက်တရားကြတော့နှစ်ပါးဆိုတာပါသုံးပါးဆိုတာပါဖြတ်မိဖြင်နိုင်တော့ကိုကောင်းတော့ဘောနော်ကဲဟုတ်ပြီဒါဆိုရင်ဒီအပိုင်းလေး2016ခုနှစ်2028လာ47 57လမ်းအောင်ဆန္ဒနာ47က နံပါတ်90နံပါတ်9နံပါတ်9မြတ်စွာဘုရားဟောကြားတော်မူအပ်သောၸောင်းပရိယအဖြစ်ဝေဒနာပြရို့အစင်ကြကြပေါ်ပြ၏နော်ပရမတ် ठी ဘယ်သူကိုင်ကြီးပြတ်လိုက်ပါနောက်ဆရာတိတဲ့တုံမှုလို့နော်နောက်စပ်ပြီးတင်ရမယ်တုံရင်စတယ်နော် ငြိမ်းယာမှု၆ပါးလဲတင်းတော့တင်းနေဘူးရဟောကတာတော့เนาะရဟောကတာတွေပါစက်ပြီးပြုံးလာမယ်နော်ငြိမ်းယာမှု၆ပါးကူလည်းရဟောကတာတော့ပြဖြစ်သွားခေါလာခေါလာပြောတာရဟောကတာတော့ ဘောဂတာတုကဒီမှာမပါအောင်လို့ဒီနေ့မှမရထားအောင်အဲ့တော့ပထမတဲ့ဘိုင်းလေးပဲပြန်စကြည့်မယ်မဆွာပြားရောကြတော့မူကတော့အကြောင်းပရိယာဖြစ်ဝေဒနာပြလို့အစစ်စစ်ပုံပြရတော့အကြောင်းပရိယာဝေဒနာပြလည်း1 2 3 4 5 6 8ဒီမှာ38ပါလို့ပြေးကြရနော်38ပါ36ပါ18ပါဖြစ်ပါတယ်ဒီလောက်ကလေးပြင်နိုင်မယ်အမှတ်ကပေးတယ်နော်ဟုတ်ပြီနော် เดี๋ยวดาวสวย2018เลข6กับสัมมนา56ดูต่อบาเมสัมมนา56เออเมโก้นัมเบอร์6เนาะออกคลิปมาออกคลิปมาเอาปุ๊ล่ะสัมมนา56ยောက်ปุ๊ล่ะ ကြည့်ပါနော်မောလိယတိဝကပြပိုင်အမေတော်ဆန္နာစေစေအစောဝေဒနာတို့သည်ရှေခံကြောက်တာဖြီးကူတော့ယူဘူးမြတ်စွာဘုရားဟောကြားဘူးရှင်လင်းဖြေဆုံ၍နော်အဲ့တာတိ ठी ပါပဲတော့ဘဲမေးပါလေနောက်တော့ပုံနဲ့ပေါင်းမိရဲ့အဖြေက၄၉ပါမောလိယတိဝကပြပိုင်ဘုနာဖြေတိုင်းဟဟုတ်ပြီနော်မောလိယ

8020ပြည်အရရာတုံးဟောဘူးဖြစ်နေတားကြီးရနော်ကိုဒါဒီတောင်းကြော်လိုက်2020တက်ပြီလာ2020အခုဒီနားလောက်မှာမိထားတာ2020ရာစာမျက်နှာ66 66အဲဝေဒနာအပြာစာမျက်နှာ66ရောက်ပြီလားအပြာရှင်းပါအပြာတွေ့ပြပါတဲ့ဒီတွေ့ပြຢູ່ပေါ့နော်ဒ바이မှာ အချင်းကျုံရေတွက်ပြပါဒီမှာဖျောက်ပြရနော်ပြန်ပောင်းပြရနော်ဝေဒနာပြတရား10ပါးကိုအချင်းကျုံရေတွက်ပြသောကာမကုံ၌ပြီးသောသမဏတဝေဒနာ6ပါးကာမကုံမှလွန်ရောက်မူလာပြီးသောသမဏတဝေဒနာက6ပါးဟောတူအထပ်ပါတိုင်းဝေမဏတဝေဒနာဆက်လက်ပါဥပေက္ခာဝေဒနာဆက်လက်ပါပေါင်း36ပါး เน36ပါတို့တွင်อติเวทนาက36ပါนาคဗုဒ္ဓနာက36ပါปิสุก္กဗาเวทนาရေးချာလေးတက်လာเนาะ36ပါสุสุဗา18ပါလို့ဖြစ်ပါတယ်။ ला เนาะทีท่าလीล่ะเนาะเนี่ยเหมี่ยวๆไปท่าหูเนาะแกだそういえเนี่ยตระ่ํานัมเบอร์3เนี่ยตระ่ําเป๊ะคือจบดิเนี่ยตัวไม่ยาท่าท่าပါ ဟုတ်ပြီနော်ဒါဆိုရင်ဒီလာပိုင်ရုပ်ကြည့်တော့ပါပြီဒီလာပိုင်ကြည့်ဆိုတော့မတုကာမတန်ယုံလေးဆက်လိုက်ရအောင်နော်အာဆိုရင်မေဖြင်းနဲ့ဆရာကလည်းခမောက်လေးလေးချသက်ဆောင်လေးပြတ်ဖွဲ့ပါဒါမယ့်လား၄၃နှစ်ဒုကာမတန်ယုံနမတေပထမပေယာလာဝတ်တေမတုကာမ၃ဒီလာလေးကနေရေးပါမယ်နော် အဲ့ဒါလည်းလည်းဖြစ်ဖြစ်ပုံပြင်လေးလည်းဖြစ်ဖြစ်ယောက်ျားတို့နှစ်သက်သောမိန်းမ၏အင်္ဂါငါးပါးအကြောင်းဟောကြားခြင်းယောက်ျားတို့နှစ်သက်သောမိန်းမ၏အင်္ဂါငါးပါးအကြောင်းဟောကြားခြင်းအုပ်လေးရတူတူလေးရမယ်နော် သိကောင်းနေဒီမှာသူကာမတန်ရုပ်လို့ခန္ဓာဝတ်ခနာဝတ်ကာမတုကာမတန်ရုပ်တမနာပန်ရုပ်မောကလနာတန်ရုပ်အတန်လေးသိကောင်းနေအေးပြီးရနော်ပြီးပါရနော်အေးဒါဆိုပူစောမယ်ယဟန်တို့အင်္ဂါ၅မျိုးလို့နေပြည့်စုံသောမတုကာမဒီယောက်သောအေကံမှနစ်တတ်စေနိုင်အင်္ဂါ၅မျိုးနေမပြည့်စုံလို့ မနစ်တတ်စေနိုင်ဘူးဖြစ်ဤဒီအင်္ဂါ၅မြို့နဲ့ပြည့်စုံနေမှတုက္ကမှာယောက်ျားကိုမနစ်တတ်စေနိုင်ဘူးတဲ့เนาะအ배၅မြို့လို့နံပါတ်၁ထိုးမယ်အစင်းရှိသူလဲမဟုတ်ဟောပြီးတော့နံပါတ်၁နံပါတ်၂စီးဆိုင်ဥ္စာရှိသူလဲမဟုတ်ဖြင့်နံပါတ်၃ထိုးမယ်ကိုကျင့်သီလရှိသူလဲမဟုတ်ဖြင့်နံပါတ်၄ထိုးမယ်ပြီးသူလဲဖြစ်ဤ นี่ नंबर 5ทูเมตาตมิมาอยู่ตัวเลยพี่จีได้อะนี่8งา9หมู่เนี่ยเปิ้ลส่งเนี่ยมาดูกันญาติญาติอ่ะ8กันไม่ตัดเซนได้ดูดิกาซีนไม่ใช่อยู่ซูซูยีปะเนาะพี่เนี่ยเนี่ยกาซีเซองค์ษาซีดูเลยไม่เข้ารู้ซีนแด่ปะเนาะเกี่ยวอ่ะนะเบอร์3อ่ะโกจิดิล่าเยจิเนาะโกจิดิล่าปะโกจิดิล่าตุมาแล้วใช่รู้อ่ะเบอร์4อ่ะปี้ยีดิปี้ยีเลยสม่ารอบะโลโล่เนี่ยตัดตรงนั้นเนาะ โอယောက် जा တယ်မဟုတ်အိယါရောမိဘရေရောဘာရောသူ့ဘယ်ပြင်းနေမှာတော့သူ့အင်လာတော့သူကငပြီးပါနင်တို့မလို့ဖတ်လို့ဒီစကားပြောတယ်ဟုတ်တယ်မလားပြီးတဲ့လူဆိုရင်လူတိုင်ဝမ်ကိုဟာလေမှနစ်တတ်ဟုတ်ယောက် जा မှာမပြောနဲ့တော့ကိုယောက် जा မှာလာတယ်ကဲဟုတ်ပြီနံပါတ်5သာသမိမရသူဖြစ်တယ်ကဲကဲဒါဆိုရင်ဆက်ပြီးကြိုးတော့မယ်ယဟန်တို့အီအင်္ဂါငါးမျိုးရုံးနေပြည့်စုံတော့မတုကာမဒီယောက် जा ကိုဧကံ မနိတ္တသီလံဖြစ uh. ်ဤယေဟံလူအင်္ဂါ၅မ uh ျိုးလုံးဖြင့်စုံသောမတုက္ကမယောက်ျားကဧကနှစ်တသီလံဖြစ်ဤပထမမနိတ္တသီလံ၏နော်ဒီအခုနှစ်တသီလံပေ၅မျိုးလုံးနံပါတ်၁တတ်မဲ့အစိန့်ရှိသူလည်းဖြစ်ဤနံပါတ်၂တတ်မဲ့စီးစေဥ္စာရှိသူလည်းဖြစ်ဤနံပါတ်၃တတ်မဲ့ကိုကျင့်တီလာရှိသူလည်းဖြစ်ဤနံပါတ်၄လိင်မာ၍မပြင်းဤသူလည်းဖြစ်ဤနံပါတ်၅တတ်မဲ့သာသမိယသူလည်းဖြစ်ဤ ဒါနှစ်တက်စီနိုင်နေတဲ့သူမှငါတက်နော်။ဘွားရဲ့ဖြောင်းမြ။ယဟန်တို့အီအင်းငါးမျိုးလို့ ਨੇ ပြည့်စုံသောမတုက္ကမသည်ယောက်ျားကူအေကံနှစ်တက်စီနိုင်သူဖြစ်อยู่မိန်တော်မူ၏ဓမ္မတောဟုတ်တယ်နော်။ဒီနှစ်တက်ဒီအင်းငါးရက်နဲ့ပြည့်စုံရင်တော့တက်တတ်ပါလေတဲ့။အစင်းရှိသူလည်းပြချောချောမောမောလေးပါနော်။ဘယ်လိုပဲဖြစ်ဖြစ်ဆယ်လိုက်ပြင်လိုက်ရုပ်ထွက်တယ်ပေါ့။အေးဟုတ်တယ်နော်။အလိုမျိုးလေးအစင်းလဲသူမှရှိရတယ်။ စည် you yourself, hey! behind him behind him းစ you ေဥစားလဲတင်းတင်းတလားအယမ်းချနိုင်မှုတော့သူ့အတွက်ကစည်စေဥစွဲလဲတင်းနေရှိမယ်ပြီးရကိုချင်းဒီလားကိုချင်းဒီလားလဲလုံနေပေါ့နော်။ गे နောက်ဘီမပြင်းရင်နည်းမပြင်းရင်လူလည်းအစ်တတာပဲနော်။ပတ်ဝန်းကျင်အဆဖြစ်တာပဲ။ဟုတ်ပြီနော်။သူကဖင်ပေါ့တဲ့ခိုင်းလို့ကောင်းတယ်။သူမှပြင်းမှုဆိုတာမရှိဘူးလေနော်။ပြီးရတာသမီးလဲရတယ်လည်းဖြစ်တယ်လေ။ဒီငတ်တဲ့နေဖြစ်ဆုံးတော့တော့ဈာကြီးကနှက်တတ်ပဲတဲ့။ गे ဒါဆိုလို့ရှိရင်ဒီတုပ်လေးကဒီနေ့ရထားလား။ ဒီဒီရတာလာမာတုကာမပယုတ်အဲတော့ပါတယ်နော်မာတုကာမပယုတ်မာတုကာမတယုတ်ပထမပီယလောကနံမလေးပဲပါမယ်နော်နံမလေးပဲပါမယ်ဟုတ်ပြီဒါဆိုရေဆက်သွားမယ်နော်ကြည့်အဲ့ဒီအတိုင်းမြူရီတာတုတ်အဲ့ဒီမြူရီတာတုတ်ကြတော့ခုနကယောက်ျားတွေနှိမ့်တတ်တဲ့မိန်းမအင်္ဂါငါးပါးဆိုဒီဘက်ကမြူရီတာတုတ်ကြတော့မိန်းမနှိမ့်တတ်တဲ့ယောက်ျားတွေအင်္ဂါငါးပါးဒီစာကိုပဲလေးတစ်ထည့်ပြီးနော် မင်းမာနဲ့တက်တော့ယောက် जाई အင်္ဂါငါးပါး။ Okay, ဒီပါရနော်။ပူရီတာတော့ပြန်စပါမယ်။ယဟန်းလိုအင်္ဂါငါးမျိုးလို့ ਨੇ ပြည့်စုံသောယောက် जा မတုကမ္မတုကိုဧကံမတက်တတ်စေနိုင်မြှသိ။ဘယ်ငါးမျိုးတွေလဲ။ခုနလိုပဲနံပါတ်လေးတက်မယ်။နံပါတ်2အသိရှိသူလဲမဟုတ်။နံပါတ်2စီစဉ်ဥ္စါရှိသူလဲမဟုတ်။ နံပါတ်3ကိုကျင့်ဒီလားစီဒူလဲမဟုတ်နံပါတ်3လေးပြီဒူလဲပြီးနံပါတ်5သာသမိမရဒူလဲပြီးရဟတ်လိုအီရေငာငါးမျိုးတို့နေ့ပြေစုံတော့ယောက်ျားဒီမတုကာမကိုအေကံမတုကာမဂူအေကံမနစ်တတ်စင်နိုင်ပြီးပြီးနော်ဂျီဟုတ်ပြီနော်သာသမိဒီလတ်မှာမတန်ရနေတယ်လို့ပဲနော်ပြရလာလဲခမ်းမှာမတွေ့ဘူး နော်ယဟန်လိုဤအင်္ဂါ၅မျိုးပြည့်စုံသောရာဇတိမတ္တကာမဤကံမှနစ်သက်စင်တယ်ဖြစ်ဓာပူးသွားတာနေမှာတကြောင်တန်နေတာနေနော်ဤကံနှစ်သက်စင်တယ်ကဘယ်ပြီးအဘဲ၅မျိုးလို့ညီဒါကြတော့နော်ဤင်္ဂပြည့်စုံသောရာဇတိမတ္တကာမဤကံနှစ်သက်စင်တယ်ဖြစ်ဤအဘဲ၅မျိုးလို့ညီအစင်းရှိသူလက်ဖြစ်ညမတ်တေနမတ်နှစ်ကစီစဲအောင်စားစီသူလက်ဖြစ်ညမတ်သုံးကိုချင်းဒီလာစီသူလက်ဖြစ်ညမတ်လေးမိမိုင်းမပြည့်သူလက်ဖြစ်ညမတ်ငါသာသမီမယသူလက်ဖြစ် ရန်ोအင်္ဂါငါးမျိုးတို့နဲ့ပြည့်စုံအောင်ယောက်ျားသည်မတုက္ကမကိုအေကံတစ်တက်စေနိုင်ပြီမင်းတော်မူ၏ဒီကြဲလဲမှာနော်အဲ့ဒီအင်္ဂါငါးရနဲ့ပြည့်စုံမယ်ဘတုယောက်ျားကိုမတုက္ကမအေကံမှနစ်တက်စေနိုင်ပြီဆိုတာဒီကြောင်းကြငယ်နော်ဒီနားမှာဖီရလာတဲ့ခန္ဓာမျိုးတွေ့ရင်အဲ့ဒီကြောင်းကြီးရမျိုးပါလာမှာပေါ့ကဲဒါဆိုရင်တတောက်ရရေတတောက်ကြနှစ်တောက်ရနော်ရှေ့ကတစ်ချမ်းကြနောက်တစ်ချမ်းရတဲ့တောက်လေးရနော်ဟုတ်ပြီနော်ရစရာအများနဲ့ပြော်နော်သူဆိုလို့ရှိရင် အတိကရှောင်ရမဲ့တရားပြောပြီးမှဆောင်ရမဲ့တရားမဲပြောရနော်အဲ့လိုမျိုးပဲသူပထမမေးတာကမနတ္တဆေနိုင်တဲ့ဟာမေးပြီးနောက်ပြတ်ဆေနိုင်တာဟုတ်ပြီနော်အဲ့လိုမျိုးလေသူပြောတော့ခေါ်တာများတယ်ပေါ့နော်ဒုတိယတော့ပြီးပါပြီကြဲဒါဆိုလို့ရှိရင်နံပါတ်3အာဝေနိကဒုက္ခသုံးတဲ့ဘင်းလေးမှာစောက်ကိပ္ပိနေလေရေးပါမိမတို့ဤទីတတ်ទីတတ်မိမတွေပဲခံစားရတဲ့ទីတန်ဒုက္ခမှာပါပေါ့နော် မိမာတို့သာခစားသည်တိတ္တဒုက္ခ၅ပါးကြောင်းဟောပါမယ်။ပြူဇော်ပါမယ်။ငဟံတို့မတုက္ကမယီတိ जा ဖြစ်သောဆေရတို့သည်ဤ၅မျိုးတို့သည်ဘေ၅မျိုးတို့သည်မတုက္ကမသည်ယောက်ျားတို့နှင့် ထပ်ဆိုင်သောရင်းစင်းရို့ကိုဤတခစားရဤလောက၌မတုကာမသည်နံပါတ်10တက်မယ်เนาะငယ်ရယ်စဉ်ကပင်လင့်အိမ်တို့လိုက်သွားရဤဆွေမျိုးတို့နှင့်ခွဲခွာရဤအားနံပါတ်10เนาะအတိတာမယ်ယဟန်တို့ဤကာမတုကာမဤပထမတီကြာစရေဤအော်เนาะမိဘနဲ့ဘလောက်ပဲချစ်ချစ်ခင်ခင်ဘလောက်ပဲနေကြည့်မယ် เนี่ยเนาะဇရုံးပါကိုလိုက်သွားရတယ်ဟုတ်တယ်เนาะဆွေမျိုးတွေเนี่ยဆက်အကုန်လုံးခွဲခွာပြီးတော့เนาะသူကကိုပြုတွေ့အမျိုးသား네ဒီဘာဒီတာဝန်ချက်ပြီးပုံလိုက်ခွာရတာဒီမှာစွန့်ထားခဲ့ရတာဟုတ်ပြီเนาะဒါနံပါတ်1နံပါတ်1ကြရလာမယ်ငန်းတို့ဤကမတုကာပထမမြေမတုကမဒီယောက်ျားတို့နေ့မသက်ဆိုင်ဘောရေစဲရဲ့တိတတ်ခန်းစားရ၏ဟုတ်ပြီเนาะနောက်ဥပ္ပဆာမဏဒါမေယဟန်းတို့နောက်တစ်မျိုးက အာနံပါတ်2လေးတို့មិเนาะဘတုကာမသည်ဥဒုလာယဤមិលិតទៅပါဥဒုလာယဤဟုတ်ပြီเนาะအာမိမတို့ရဲ့တိသယောက်ျားတွေမှာအဲ့အဲ့လားမကန်သားအောင်မိမတွေဆိုရင်အွေရောက်လာပြီဆိုရင်ဒီကောင်က ਈ ဝေဒနာကိုခံစားရတယ်เนาะအရာကိုကန့်ကောက်တဲ့မျိုးသမီးအစာတောက်ပါညာနေတိုင်းစဉ်ငင်တဲ့မျိုးသမီးလောက်တာမခံစားရလူတိုင်းလူလိုပါပဲ main ခလေးအရောက်တရားမှာ59.6လောက်ကဒီဝေဒနာကိုခံစားရတယ်เนาะဒါဥဒူလားတယ်ဒါဆိုလို့ရှိရင်ဒါတိတ္တเนาะဒါမမနှစ်ခဲဆေယဒုက္ခ ယဟနိုအီကာမတုကာမယဒုတိယတီကြားဆည်းရည်ဒီဟုတ်ပြီနော်ဆက်သွားမယ်မတုကာမသည်ယောက်ျားလူနှင့်သတ်ဆိုင်ရည်ဆည်းရည်ဘုလည်းတီးတံနဲ့ခံစားရည်ဟုတ်ပြီနော်ကဲယဟတိုနောက်တစ်မျိုးကနံပါတ်3တက်ပါမယ်မတုကာမသည်ကိုယ်ဝင်ဆောင်ရည်နော်ဒီကိစ္စအားလဲဟုတ်ပါတယ်နော်မိကလေးတွေပဲအဓိကကိုယ်ဝင်ဆောင်လိုက်ပြီဆိုရည်ဒီ ကလေးကိုကိုအသက်နဲ့ရင်းမိမွေးရတာပါเนาะမိခင်ရဲ့မေတ္တာအားကြောင့်ကနဲ့မိတော့မိမေတ္တာအရန်ကိုကြီးမားလေဆိုတော့ပြော့ပြကြတာเนาะဘာဖြစ်လို့လဲသူတေသွားနိုင်တယ်လေကိုဝင်းဆောင်တဲ့အချိန်တွေကလာလေးမှာဟုတ်တယ်เนาะကိုဝင်းတဲ့ဒီတင်းချိုင်းကိုတနည်းမျက်စောင်းပက်တာခါသူ့လေသုံးသာတော့ခုအတကယ်ဟဲ့ကြတော့အချိန်တိုင်းထိုးနေတာပါเนาะလူရရတာတင်းသားပြီးသုံးသာသူမနေ့တစ်ခါညနေလေးအပိတ်အချိန်နေပိုင်းတာတကယ်လည်းကြတော့

เนาะมาตุคามาทีယောက် जांनो ने သတ်ဆိုင်တော့ရေးစဲရဲ့ကိုလည်းတိတတ်ခန်းစားရပါတယ်တကယ်ဟုတ်ပြီเนาะဆက်သွားမယ်ယဟန်းတို့နောက်တစ်မျိုးကနံပါတ်၄တပ်ပါมาตุคามาทีတောက်ွားရတယ်။ဒီကဲဒီကတော့တောက်ွားရတော့အဝိနိကเนาะခလေးမွေးဖွားရဆိုရင်တချို့ဆိုရင်တော့ခါတဲ့မိရင်းထဲမှာကိုခလေးတက်ကိုပဲယူပါကျွန်မတက်နေပါနဲ့เนาะဟုတ်တယ်เนาะအဲ့လောက်ထိပေါ့เนาะမိပါတွေကသာသမီကိုဘလောက်ထိဦးစားပေးလဲဆိုရင် အတက်ကြဲရတော့မယ်အမေနဲ့သားနဲ့ဘ ᱹ သူ့အကဲမလဲဆိုရင်သားတို့ပဲအရင်စုခဲကြတာများလဲမွေးထုတ်ပစ်လိုက်တဲ့အမေဘာဖြစ်နေလဲမျက်သူဆိုင်ပြလာပါ့မလားမကြည့်တော့ဟုတ်တယ်နော်သူတို့ကဒီသားပွားတာပါ နာနာမင်းနဲ့စခင်းပြီးတော့ဝေးထွက်လာတာဒီကားကအရင်တော့ပို့ပြီးထွက်ကြတော့ခုကတော့ဒီပညာလေးကအယံတိုးတက်လာတော့ကုလူချင်းနဲ့မွေးနိနံအချိန်တက်ကြရင်လက်ခတ်အကုန်ကိုက်အောင်လှုပ်ပြီးတော့ဇွတ်ဇွတ်ဇွတ်ဆိုဓာတ်နဲ့ဘိုက်ကိုလွှားလိုက်ခွင့်လိုက်ပြီးခလေးဆွဲထုတ်လိုက်ဟုတ်ပြီနော်အဲအရင်တော့ကတော့သူတို့ရဲ့ခံစားရတဲ့အိုက်ဒုက္ခအယံဟုတ်ပြီနော်ဒါဆိုယဟန်တို့အီကာမတုကာမဣသတုဌ တီကြစင်းရဲ့ဒီဟုတ်ပြီဆက်ပြီးต่อบาเมมตุกามาดิယောက်จ้าโรนี่ไม่ตัดสารแล้วเย็นซင်းเยหูติตักขันษาบาเลยยะหันโนนอกต่อမျိုးบา नंबर 5ตัดเมมตุกามาดิယောက်จ้าอหลุจิผิดตัวယောက်ยาหูอบุจ้าดานัมเบอร์5อหลุจิผิดตัวယောက်ยาหีเมลิตาบาอบุโหล่มาเนลีบะยิตะมีรออยู่ก็ผิดนี่หยกจ้าอยู่ล่ะทีယောက်จ้าเนี่ยตามตรงนี่ตู้มาชี้ตัวบูนี่ไข่หน่อริใส้ไข่หน่อริอ่ะหลบไปนี่โอชานาตูแลตุบไปอ่ะบะเนาะ ရဲ့အလုတ်ကျွေးပါပဲတကယ်တမ်းပြောရဲတကယ်တမ်းစဉ်းစားလိုက်နော်မျိုးသမီးတွေอ่ะဓာတ်ယူလိုက်ပြီးဆိုယောက်ျားရဲ့တာဝန်เนี่ยကိုယ့်ဘောမှာအကုန်ရောက်လာတာနော်မလုတ်ပေးခြင်းဘူးငါတို့อ่ะပတ်သက်ရှိတယ်တာဝန်เนี่ยဘယ်လိုပေါ်ခိုင်းမှာနောက်ဆုံးတော့လဲကိုယ်ပဲလိုရတာပဲနော်ဟုတ်ပြီနော်ကြဲဒါဆိုယဟနုဤသာမတုကာမဤပစ္စမပြေချာဆင်ရေဓနီကြဲဆက်ပြီးသွားပါမယ်မတုကာမဒီယောက်ျားတို့เนี่ยမသက်ဆိုင်တော့ရေးစင်းရဲဘုဒ္ဓခံစားရည်ယဟနု မတုက္ကမအတိသာဖြစ်သောဆင်းရဲတို့ကဤငါးပါးတို့သည်မတုက္ကမသည့်ယောက်ျားတို့နဲ့မတက်ဆိုင်လို့ရင်းဆင်းရဲတို့တိတာခါးကားရဲ့မိမ့်တော်မှာပါတယ်ဆိုတော့ဒီတတိယဒုံလေးလဲကောင်းပါလေဟိုရင်နှစ်တရရောမေးဝါရယ်နော်ကောင်းပြီကောင်းတယ်ရအောင်ကောင်းတယ်တုံလေးကကဲဟုတ်ပြီဒါဆိုရင်စရုပ်ထာနော်စတာလေးပြမယ်၂၀၂၃ခုဘာကင်ပေးမယ်စတာလေးပြထားမယ်ဒီနှစ်ကိုဒီနံပါတ်လေးတိဟီဓမေဟိတုတ်ကိုရထားတာပါဗါရယ် ဝိဇာကုမေလေး ਨੇ ရေးပြပါဘိနာအပယ်ငြိရဲ့သူယောက်ျောင်းတရား၃ပါးတီဟိဓမေဟိတောပယ်ငြိရဲ့သူယောက်ျောင်းပြရကုန်နောယဟနုတရား၃မျိုးတို့နဲ့ပြည့်စုံသောမတုကာမသည်များသောအဖြစ်ခန္ဓာကိုယ်ပစ္စည်းတွေသိပြီးဒီမှနောက်သာချမ်းသာခြင်းယော မကောင်းသောလာရာပျက်စီးကြောက်ရွရဖြစ်တော့ငြင်းရဲ့သူရောက်လာလေငြင်းရဲ့လေးကို highlight တင်တာเนาะသူရောက်တဲ့နေရာငြင်းအဘဲသုံးမျိုးတို့နိယဟနူဣလောကနိုင်မတုက္ကမတုဒီလေးတပါတော့မယ်နနတ်ခာဝਿੰတုံမှုမစ်စေယအညေကျစကြတောင်းညာသောဆိပ်ဖြစ်အိလိုက်နေဟွန်းဒီစောင်းလေးဖြစ်လာချိန်နဲ့ပြိုင်ဝင်เนาะနနတ်ခာတဲ့ဝਿੰတုံမှုမစ်စေယ military highlight လေးတင်ဘုံတုမစ္စရာနာနဲ့ခါ၄လေခါညူစုမှုအိတာထัจတာတောင်းရန်သောဆေပြေအိနိုင်လည်ဝင်စားလေဖျက်စားလိုက်ပါဒါ၄လေခါမှာဟောပြီနော်ပရမမစ္စရာဒုတိယအိတာနောက်ပြီးတော့ဆက်သွားမယ်ညာချမ်းခါအလိုရမတ်ကာမရာကထัจတာတောင်းရန်သောဆေပြေအိနိုင်နီးအလိုရမတ်ကာမရာက highlight လေးတင်ပါ เยหนุอิติยา3မျိုးโรติปิเศษน้อมมัตตกามิญาโตอภิขันนาโกปยัสสิเตบีติหมานอก၌ฉันนาเกียะไม่ก้าวร่นละหยาปยัสสิจายาหยาเงยตูยัดดีมีหนุตูตะเนินลงมนะขานี่แหละขาญาขาลงมาบารีเนี่ยนี่ล่ะเปอกุตุดีเนี่ยนี่เนาะจ้ะอกุตุเสติดีพอหปีเนาะตูอะไรเนี่ยแหละนี่ปฐมาบาละเมสิยะญีจีเนี่ย ခါကြတောင်းကြပြီးတော့နေတယ်။ဘူးတိုးနေတာပေါ့။ဘာယဘူးဒီယဘူးပြီးရဲ့နောက်กว่าအဲ့လိုရရှိလာသူများတွေကြီးပွားချမ်းသာလုပ်နေတယ်။အိတ်တာတွေနဲ့တက်တနေတော့ဘူး။အိတ်တာတွေနဲ့ညာချားရောက်တော့ပြီးအောင်လာဟဲ့အိတ်ပါလို့သူမအိတ်နိုင်သူမှာလိုချင်မှုကာမရာကလူရေမှတ်တွေများပြီ။နော်။သူတောက်လျှောက်နေလာတဲ့တောက်လျှောက်တယ်လဲဆိုတော့မကောက်မှုတွေလည်းနေပြီးတော့သူလာရဘယ်လိုကောင်းတော့မှာလဲ။ငေးရေးပဲတန်းသွားတယ်။ဟောဟုတ်ပြီနော်။ဒါကြီးအားလေးကိုဒီနေ့မှာပြီး ပါတယ်เนาะမင်းမင်းလို့ပြောတာလေเนาะပါပါမှတ်မယ်အချိန်ခါနနက်ခါနေ့လက်ခါညဉ့်ခါအနက်ခါမောဟုလိုမှုမစ္စရိယနေ့လက်ခါမနုစုမှုအိသာညဉ့်ခါမှာအလူရတ်ကာမလို့ပါเนาะအဲ့ဒါလေးယာ marketing မှတ်ထားလိုက်ဟုတ်ပြီကဲဒါဆိုလို့ရှိရင်နံပါတ်5ကောတနာတုတ်လေးကြွားပါမယ်ဘေနာလေးမှာရေးပေးပါအမြတ်တော်သားជីသူအပင်ကြီးတူယောက်ျား ညဒေါတာကြီးသူပြင်နေသူယောက်ျားเนาะသူကောဒနာဆိုတော့အညတ်ဒေါတာနဲ့ရှင်းပြီးနေတယ်ဗောနော်အကောဒနာနဲ့ပြောင်းအကောဒနာကြတော့လူရမဟိုအညတ်ဒေါတာမကြီးတော့သူကအကောဒနာနဲ့ပြောင်းမြန်ဆိုပြီးတော့ဒီဘက်မှာအပင်နေတဲ့ယောက်ျားဒီဘက်မှာရေးဒီဘက်ချမ်းလေးမှာအကောဒနာနဲ့ပြောင်းမြန်အကောဒနာကြတော့အရကကြီးနှလုံးစဉ်တွေးသူကြီးချာအကောဒနာနဲ့ပြောင်းမြန် ဒီတော့အကောဒနာနေပြောင်းမြန်စပါမယ်ထိုအခါအရှင်နုလုထတာသည်မျက်စွာဘရားတန်လူချစ်ကပ်ပြီးလင်းတခုသောနေရာ၌ထိုင်နေပြီးတော့မျက်စွာဘရားအရှင်ဘုရားဤလောက၌အကျွန်ုပ်သည်အထုတစ်ဖြစ်တန်ဆင်းသောလူတို့၏အမြင်ကိုလွန်သော လတ်လိုက်ဖြစ်တော်မျက်စီကဲလတ်မျက်စီနဲ့ကြည့်ပြီနော်ဒိဗ္ဗစကုဗိညာဖြင့်ခန္ဓာကိုယ်ပျက်စီး၍သေးပြီးဒီမနောက်လိုက်ချမ်းသာကဲရာမကောင်းသောလားရာပျက်စီးကြရောက်ရာငရဲတို့ရောက်သောမာတုက္ကမကိုမြင်ဤကဲရှင်လူတို့ကမာတုက္ကမကိုမြင်တဲ့မျက်စပြာဘယ်မြောက်လောက်ကုန်တော့တရားတို့နှစ်ဖြစ်ဆုံးသောမာတုက္ကမဒီခန္ဓာကိုယ်ပျက်စီး၍ เตวีดีเนาไนฉันนาเกี้ยมะกองดอละยาปัจสีจะละเมเยตุยะยวะบาตะมิสุ85อะนุรุทธาสามเณร234บานุรุทธาเตยางามะรุเนปิเสณโนมัตตุกามะสีคันนาโกปัจสีเยเตวีดีมาเนาไนฉันนาเกี้ยมะกองดอละยาปัจสีจะยอกยา ရဲ့တူရောက်ရည်ဘယ်ငါမျိုးတို့ကြီးနံပါတ်တက်မယ်နော်ဉာဏ်ကြည်မှုတတ်တာတရားလဲမရှိနံပါတ်2အဆက်လဲမရှိနံပါတ်3အကြောက်လဲမရှိနံပါတ်4အမြတ်သောတာလဲထွက်တတ်ဤမင်းတတ်မယ် highlight လေးတင်မယ်နံပါတ်5ပညာမဲ့ဤသူကဘာမှမေးတာလဲတော့နံမဲက ကောဒနာတုတ်စီနော်ဒီဟာကိုไฮไลท์တင်ခိုင်းတာနော်ဟောဇန္နာလေးကမြင်တာတော့လို့ညာခေနော်အချက်လုံးကိုမြင်တာတင်းနေသုံးလေးတက်အပြည့်အမြတ်သောတာလေးထွက်တန်းကြီးကိုဟိုက်လိုက်လေးတမင်းတက်တက်ထင်ဆောင်တင်ခိုင်းတာပါဒါကြောင့်လို့ကောအားလုံးไฮလိုက်တင်နေအဲ့အမြတ်သောတာလေးမရဘူးညီနောက်လေးနဲ့ကြောင်တာမတိုင်းဝိုင်းလိုက်တော့နော်အလူရုကာအိတရားငါမလို့နေပြေစုံတော့မပုက္ကမာဒီခန္ဓာကိုယ်ပျက်စီးရေးပြီးဒီမှာနောက်လိုက်ချမ်းသာခေရမကောင်းတော့လာရဆင်းရဲကြတော့မြဲသူကြရောက်ရုံမိမ့်တော်မူပါလေတေသမတ်ပါ ဟုတ no? ah, so ်ပြီနော်အာဆိုရင်နံပါတ်6တုပ်လေးကိုဆက်သွားပါမယ်။ဥပနာဟိတုပ်ဥပနာဟိတဘိနလေးမှာအနုပနာဟိနဲ့တောင်းမြန်နော်ညာညို့ဖွက်တတ်သောညာညို့ဖွက်တတ်မတုက္ကမပါနော်အနုရုဒ္ဓတရားငါးမျိုးလိုနေပြည့်စုံသောမတုက္ကမသည် ခန္ဓာကိုယ်ပျက်စီး၍ပြေပြီးဒီမှနောက်နိုင်ချမ်းသာခြင်းယာမကောင်းသောလာရာပျက်စီးကြရယာငြေးဲသူရောက်ကြ၏ဘေငးမျိုးတို့၏ခုနလိုရဲ့တတ်ပါမယ်စီစဉ်လေးနော်နံပါတ်1လူနိမှုတတတတရားလဲမရှိနှင့်အဆက်လဲမရှိသုံးအကြောက်လဲမရှိ လေရญูလဲဖွတ်တယ်ဤမီလီတာမကင်လေးတင်เนาะไฮไลท์လေးတင်งาปัญญาเมဤนุรุธะอีงาမျိုးรุเนี่ยปิเสนต์เนาะมัตตกามาติคณะโกปัจสีอยู่เตบีติมานอก၌ฉันนาเกี้ยหมาก้องတော့ลายาปัจสีจางีเยตุยောက်อยู่ไม่หนอหีเดสัตตะตุลีပြီးတာဤဟုတ်ပြီเนาะစတ်တော်မယ်เนาะနံပါတ်23ဟုတ်ပြီเนาะသူပြည်หน้ามาอเนตุกี3เนี่ยเบียง мян နော်ဤသို့ဒီသုတ္တတာဤတာလေဒီဟုတ်ပြီနော်စမယ်အနုရုဒ္ဓတရားငါးမျိုးလို့ ਨੇ ပြည့်စုံသောမတုက္ကမတိခန္ဓာကိုယ်ပျက်စီး၍တည်ပြီးသည့်မှနောက်မှာဆံမကိရာမကောင်းတော့လားရပျက်စီးကြရငရဲ့တူရောက်ရဟိဘေးငါးမျိုးတို့ကယုံကြည်မှုတတ်တာလည်းမရှိနံပါတ်2ရှယ်လည်းမရှိနံပါတ်3ကြောင်းလည်းမရှိအဲ့မှာနံပါတ်4ညုဇုတ္တယီကိုမီးမီးတာ highlight ကြီး အမငါပညာမိတ်လူတို့ကအတရားငါမျိုးနဲ့ကျေစုံမှမတုက္ကမတဲ့ခန္ဓာကိုယ်ပစ္စည်းရဲ့တည်တည်မှနောက်နိုင်ချမ်းသာကြရင်မကောင်းတော့လာရပစ္စည်းတော်ရဲ့တို့ရောက်မိတ်တော့ဘီတတ္တမတူနော်ဒါဆိုလို့ဆိုရင်အစ်တာပြီးတော့အမတ်ရှစ်လေးရာမစ္စရီတော့သူကြတော့မစ္စရီယာဆိုတော့အမစ်စရီတော့မြန်မြန်အဲ့လိုလေးလွတ်တူပါနော် သို့ဆောင်မအနုရုဒ္ဓတရားငါမျိုးနဲ့ပြည့်စုံသောမတုက္ကမတိခန္ဓာကိုယ်ပစ္စည်း၏တေပိတိမနောက်လိုက်သမကိယမကောင်းသောလာယပစ္စည်းကြောင့်ရေရဲတူရောက်ရယ်အဘေငါးမျိုးလိုယုံကြည်မှုတတ်တာလည်းမရှိအဆက်လည်းမရှိကြောက်လည်းမရှိဝန်တိုတက်ဤဝန်တိုတက်နံပါတ်၄၄ကိုမင်းလက်တာဟဲ့လေဒီနံပါတ်၅ပညာမိတ်အနုရုဒ္ဓတရားငါမျိုးပြည့်စုံသောမတုက္ကမတိတရားလာခလမ်းပါတယ်သမကိယမကောင်းသောလာပစ္စည်းကြောင့်ရေတူရောက်မင်းလိုမူပါသည်ဒါသည်နံပါတ်၈3 ရမ်းမြန်နေလားမသိ။တုပ်လေးရာတူတော့လေ။เนาะတက်တက်လေးသွားလိုက်မယ်။နံပါတ်5အတိစာရီတုံး။အိုက်ပိနာလေးမှာအနာတိစာရီတုံးမြောင်မြန်။စတ်မယ်နော်။ပြုံးစောမယ်။အနုရုဒ္ဓတရားငါးမျိုးနဲ့ပြည့်စုံတော်မာတုကာမတိခန္ဓာကိုယ်ပြည့်စည်ရဲ့တည်ပြီးဒီမှာတော့မှစမှကင်းရမကောင်းတော့လား။ 역시자야네예도야어배၅묘로니용진무땃달레메시샾레메시어창레메시허비노네떠링고런주얍쩨두레픙이에라리우미레다하이라이네네온런주레노삐냐레메이누라우다잇띠야၅묘로핏송메마뚜카마디마강도라빠시요네예도야미노무이노링고런주얍쩨두레픙이미멘다이미레다하이라이다바레소예링개타라 ဟုတ်ပြီနော်ဒီတရားခင်းနဲ့မတင်းနေနိုင်တော့လင်းငေထားတတ်တာဟုတ်ပြီနော်လင်းငေထားတတ်တာအဲ့တော့နဝမတုတ်ဒီနံပါတ်30ဒုတိလတုတ်ဒုတိလဆိုတီလာလို့လောကရှိတာပေါ့ဟုတ်တယ်နော်အဲ့တော့သူကသူ့တီလာသုံးပေကြောင်းမြန်ဘီနာလေးမှာသူ့တီလာတတချောင်းဝင်သူ့ဟုတ်ကဒုတိလဒါသူ့တီလာဟုတ်ပြီနော်စမယ်လူ့လောက်တာတရားငါးမျိုးလို့ ਨੇ ပြည့်စုံတော့မတုကမ္မပြီးငရဲတို့ရရာဤအဘေငါးမျိုးတို့ဤ နမတေယုံကြည်မှုတတ်တာလည်းမရှိနမနဲ့ရှက်လည်းမရှိနမတော့ကြောက်လည်းမရှိမြင်တာမဲ့ highlight နေမဲ့နမလေးကိုကျင့်သီလလည်းမရှိပညာမဲ့ဤအနုရုဒ္ဓဤတရား၅မြို့လုံး ਨੇ ပြည့်စုံသောမတုက္ကမတိနေရသေးသောယုံကြည်မှုပါသည်သာမတ်ဘုရားနမ7လေးတော့မယ်အပတုက္ကတုံတဲ့အပတုဒ္ဒဆိုတာအချောင်းနေဒုဒ္ဒနဲတာဘုပကဘဟုပဟောတုတာတုံနဲ့ပြောမြန်ရေးပြပါ အနုရုဒ္ဓတရားငါမျိုးလုံး ਨੇ ပြည့်စုံသောမတုက္ကမတိရေယေသူရောက်ဝါဤအပေငါမျိုးလုံးနမတ်တိယုံနေမှုတတ်တာလည်းမရှိရှက်လည်းမရှိကြောက်လည်းမရှိအဲနံပါတ်လေးလေးကိုမြင်လိုက်တာ highlight လေးတင်အချားမြေလည်းနေ၏ပညာမေ၏နမကပညာမေဤလူတိုင်းတရားငါမျိုးလုံး ਨੇ ပြည့်စုံသောမတုက္ကမတိရေယေသူရောက်မင်းတို့ဒီစပစ်ဆောဧကာတာတမသောဆက်နေကိုကြွမယ်ကုတီတတုံတဲ့ဝရိယမရှိရတော့ပြင်း၏ ဒီရဲကပါပြောတော့နော်အဲ့တော့သူ့ရဲ့ပြောင်းမြာအရတ္တဝိရိယသူကျတော့ဝိရိယထပ်သွားတဲ့ဝိရိယစီကလုံးဝသူ့မစီကအရတ္တဝိရိယဟုတ်ပြီနော်အဲ့ဒီပြောင်းမြာပူゾမဲ့အနုရုဒ္ဓတရားငါမျိုးလို့ ਨੇ ပြည့်စုံပေါ်မှာဒုက္ခာမဉ္ဇေတိုလ်ရရကြီးအပင်ငါမျိုးတို့ဒီတေကယောခြင်းပတ္တာလည်းမရှိနိတိရှလည်းမရှိသုံးဒီအကြောင်းလည်းမရှိအဲလီတီဒီဒီရဲကိစ္စတော့တော့ပါနော် ဟိဟိဟောပီဟိုင်လာလီတိပြင်းနမောကူညာမေအမှုယောဂါယံကံမေပြုဒီမှာတုကာမစမ်းပါကြည့်ရမကောင်းတော့လာပစ္စည်းချက်အောင်ရေးတဲ့ရောက်ရိမိမောမူပါသည်ခွေးလေးရန်ကောင်းမယ်နော်ဒီအားလေးပြီးအောင်ကြောက်ရမယ်နော်စိုးနိုင်ရော့ထိုးထိုးရမယ်နော်၃မိနစ်လောက်ပဲလုပ်ရဒါပေမဲ့ဒီ၃မိနစ်ပြီးအောင်ကြောက်လိုက်ပါမေနော်ဉာဏ်လေးကြောက်လိုက်မယ်နော်မုတ်ထတတိတုအဲ့ဒါဘာလဲပြောမယ်လဲဆိုဥပတိ တာဥပဋ္ဌိတတိတုတ်ဥပဋ္ဌိတာဝဲမူရဲ့တအကြီးနဲ့ပြီးတော့တိတုတ်နော်ဥပဋ္ဌိတတတုတ် ਨੇ ကျောင်းမြန်မာနော်ဒီနားလေးမှာရှိရစာမျက်နှာ348မှာရှိရအဲ့တုံ ਨੇ ကျောင်းမြန်เนาะမှတ်ကြည့်လိုက်ပါဠိပဒတော်မပေါင်းတက်တွေ့လားစာမျက်နှာ438မှာဒုတိယနံပါတ်9လေးတွေ့လား အဲတူတုံလည်းပြောင်းပြီเนาะအနုရုဒ္ဓတရားငါးမျိုးလုံးပြီးဆုံးတော့မတုက္ကမသည်နေရဲတို့ရောက်အဲငါးမျိုးတို့ဒီကယဉ်ညဉ်မှုတတာလည်းမရှိရှက်လည်းမရှိကြောက်လည်းမရှိအမနံပါတ်၄လေးကတတိလုတ် KE အဲတူပါတတိမရှိဘူးဟုတ်ပြီနော်ပညာမဲ ਈ နံပါတ်၅ဟုတ်ပြီနုရုဒ္ဓပြောင်းလာမှုပြီးဆုံးတော့မတုက္ကမသည်နေရဲမိမ့်တော့ဘူးဒီရတ္တမဘုရံနံပါတ်၁၀ဟုတ်ပြီနော် Okay နံပါတ်၆က ပ္ပ္စဝီရတုံဒုတိယမှာရေးပေးပါဘေးရန်ဖြစ်သောတရားငါးပါးအ빈နဘေးရန်ဖြစ်သောတရားငါးပါး။အော်ဒီမှာပြီးပြီလေဒုတိယဘေးရန်လောကထားလားဆိုဒီမှာနားမယ်နော်ဒီတော့လေးပြန်နားပါမယ်။ဘေးရန်ဖြစ်သောတရားငါးပါးရေးပြီးပြီလားပြူစောမယ်နော်။ဤတာဘုဒ္ဓါတရားငါးမျိုးလို့ညစ်စောမတုက္ကမတု။နရေတို့ရောက်ရည်ဘေးငါးမျိုးလို့မူ ตุ๊ตักกูแลตัดเลชีอีดานัมเบ็ดเนาะมะเป้ดิกูแลอยู่เลชีอีกามะโตไลพ้าเยซอฉิเลชีมะหมั่นเปียวเลชีเมเลี่ยวจ้องผิดตอเตียกกูแลตอกเลชีเกจ๊ะดิงาจะตีล่ะบ่ลีเลยบ่บ่ตีล่ะบ่ตีล่ะเลยข้าเวปะโซปะมาแยกหามาตู้มาไม่ရှိหมู่หอบพี่เนาะตุ๊ตักแลตัดเดปานาติปารากาจูอะรินาธนามะเป้ดาวเลกูชี အမိဓုမိတ်ဆာသာကာမရိယကူတာဝါရမမှန်ပြောတယ်ပြီးရင်မေတ္တရေယျဓူရာမီရယမစအဲ့ဒါအောင်မေတ္တုနော်ဟုတ်ပြီနော်နိရုဒ္ဓဣတိယငါးမျိုးနဲ့ပြည့်စုံမှာသူကာမီခလာကိုတဆီရသေးပြီးဒီမှာနော်ဆံမကိရမကောင်းတော့လားပစ္စည်းကြရငဲတရမိမ့်တော့ပါလေဆိုဒ္ဓသမာဓုပထမပြာလဝပီကဲသဆုရရှိအစရကနိသတိနာဒီမှာဒီနံပါတ်4ပေါ့နော်ဆာမျက်နှာ233ရာ တိဟိဓမေဟိတုတ်တိပါဗာရေသမနာသံဃာနောဆရာပိုင်းများတိဟိဓမေဟိပုညဿဖြစ်သည့်ယန်းတို့ကနနတ်ခံသူခြင်းနိလေခံသူခြင်းညဇံကာကာမရာဂနှိဆက်ခြင်းတို့တရား၃မျိုးနဲ့ပြည့်စုံသောမြို့သမီးဒီခန္ဓာကိုယ်ပျက်စီး၍မိမနောက်နိုင်ရဲ့သူရောက်ပေါ် ကဲမိဂိုနီယာတမီးကုန်တပါမြို့တပီလို့ဒီမိတိတရားသုံးမျိုးနဲ့ပြေဆုံးမှာကပေးပြီးမှနောက်နိုင်ရေတူရောက်ရသနည်းတုံနဲ့တကွာဖြစ်စုပါတဲ့မိဂိုနတိဟိတမေဟိတောအဲခြေတက်တာပဲနော်လွယ်လွယ်လေးမမှတ်စာဟောအင်းကဲဒါဆိုလို့ရှိရင်ဒီနေ့တက်လာရင်တော့ကတာယုံလေးကို၉နိုင်နဲ့ထိုးကြည့်ဖြစ်တဲ့အတွက်ဘုဒ္ဓတာပနစီရတေတတိယလေးကို ကိုရေချိုးပြန်လာပါမယ်เนาะတကယ်လို့သင်သာလေ့ကျင့်ကန်လေးပေးထားเนาะလုတ်ပြီလားမသိဘူးစမသမကူသင်တဲ့တုတ်တွေရဲ့တန်ရုပ်တွေရဲ့ဝတ်တွေရဲ့လေ့ကျင့်ကန်လေးနာတော့မှာเนาะဆရာကြီးပေးထားတဲ့ဟာလေ့ကျင့်ကန်နံပါတ်6တီတော့ရောက်ပြီဒါမဲ့တန်သေးတယ်ဆရာကြီးသင်ထားတဲ့တုတ်တွေလေ့ကျင့်ကန်လေးလုတ်ပေးထားပါเนาะလေ့ကျင့်ကန်လုတ်တာဒီဒါလဲဆိုတော့ဆာမိုးဝဲကန်ထဲမှာမိခုမြန်မာနဲ့မှတ်မိလာတယ်ကိုပရိုက်တဖြစ်တာပေါ့စက်တာမစက်တာတဲ့လေ ແລງມາດິມີກູမျိုးລະຍີບູລະດໍຮໍພີບູລະດໍຊິອັນນີ້ປັດໝິລະເນາະເລົ່າໄປວ່າພີ້ເພີຜີດາໄດ້ອພີຍາບາງວົນລະບໍ່ວົນລະສາຍຍິທັກຂາຍນີ້ທັກຂາຍແລງຍ້າອໍຕາທັກເນາະເຊຫຼິລູຢູ່ຢູ່ສາຍຍິອໍຕາທັກໄປວ່າເນາະຈົ່ມຫຼ່ແຈຫຼຸຊິແນລິຈັນຫຼິໄປວ່າແມ່ລິຈັນຫຼິເລົ່າໄປວ່າເນາະລິຈັນຫຼິເລົ່າມາຍິເນາະພີ້ຍໍສາມວແຫຼະລາໂມມານີ້ເນາະຫຼັງມາ

အာရမေနာမနိဟာဝါသနီဆာရီလူလားထောက်ဖန်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေဖြစ်သွားတယ်ဒီလိုဆိုရင်ဒီလိုမျိုးတွေဖြစ်လာတယ်ကိုယ့်မှာတဲ့ကျမတဲ့မရှိတယ်နမလာကြမတဲ့နော်ဝါသနာတော်တော်ပြေစုံမှဆင်းစိတ်ချနာကိုကြဲမှလည်းပြေစုံမှဖြစ်မှာပေါ့ဟိုကပ်ပါပြီ